ကျွန်တော်အားလုံးပေါင်းဆိုရင်တော့ဗောနော်ကျွန်တော်ဒူဘိုင်းမှာလဲကျွန်တော်ဒီ session နှစ်လောက်ထဲကကျွန်တော်စပြီးပြန်ခဲ့တော့ငါတွေကဆိုရင်ဗောကျွန်တော်30နီးပါးလောက်ရခဲ့တယ်ဗောနော်30နီးပါးလောက်ရခဲ့တဲ့အခါမှာကျွန်တော်ဒီမြန်မာနိုင်ငံကိုစားပြုပြီးတော့လဲကျွန်တော်ပြန်ခဲ့တဲ့ပြန်ပွဲတွေရတော့ဒီများတယ်ဗောနော်ကျွန်တော်ဒီစင်ကာပူမှာလဲ FHA မှာလဲပြန်ပူးတယ်ကျွန်တော်ဘန်ကောက်မှာလဲပြန်ပူးတယ်ပြီးတော့ပတ်တာယာကတ်လဲကျွန်တော်ဒီယူရီးယားမှာပြန်ပူးတယ်ပြီးတော့မလေးရှားဒီ Battle of the Shell လဲကျွန်တော်ပြန်ပူးတယ်ပြီးတော့ကျွန်တော်ဒီဂျာမနီပေါ့နော်နောက်ဆုံးပြန်ခဲ့တာတော့ဒီ2016 2020မှာကျွန်တော် IKA မှာကျွန်တော်နှစ်ခါပြန်ခဲ့ပူးပါတယ်ကျွန်တော်နာမည်ကတော့ Chef စင်မဝင်းပါကျွန်တော်ကတော့ဒီ Secret Day Restaurant မှာ Executive Chef Position နဲ့ကျွန်တော်လက်ရှိလုပ်ကန်နေပါတယ်ခင်ဗျာအဲဒူဘိုင်းမှာစပြီးတော့လုပ်ကန်ခဲ့တဲ့အတွေ့အကြုံကတော့ဒီ2004ခုနှစ်မှာကျွန်တော်ရောက်ရောက်ချင်းကတော့ဒီ Jumeirah ပေါ့နော် Jumeirah ဆိုတာတော့ group G ပေါ့နော်အဲ့မှာတော့ hotel အများကြီးရှိတယ်ကျွန်တော်ဒီပထမဆုံးဒီ Madinah Jumeirah ရဲ့ကျွန်တော်ဒီ Mina Center Hotel ပေါ့နော်ဒါ pre opening လို့လည်းပြောလို့ရတယ်အဲ hotel ရဲ့ကျွန်တော်ဒီ fine dining restaurant ပေါ့နော် The Walk မှာကျွန်တော်စပြီးတော့လုပ်ခဲ့တယ်အဲ့မှာတော့အတွေ့အကြုံပို့ပြီးတော့ရတယ်ပြီးတော့လည်းကျွန်တော်ရဲ့စိတ်ပါဝင်စားမှုတွေကအမှလုတ်ခဲတဲ့ဟာတွေစပြီးတော့ပို့ပြီးတော့များလာတယ်ပေါ့နော်ဒါတော့တင်စရာမြင်စရာတွေအများကြီးရှိလာတယ်ပြီးတော့ဒီတကီချင်းလဲမှာပဲကျွန်တော်ဒီနိုင်ငံမတူတဲ့လူအများကြီးနဲ့ကျွန်တော်ဖွဲ့စည်းထားတာပေါ့နော်ဥပမာ chef တွေဆိုလဲကျွန်တော်ပြင်သစ်က chef တွေသူအောက်မှာဆိုတော့မှ German တွေရှိတယ်ကျွန်တော်ဒီ Indian ရှိတယ် Sri Lanka ရှိတယ် Philippines ရှိတယ် Indonesian ရှိတယ်အဲ့လိုမျိုးနော်တကီချင်းလဲမှာပဲလူမျိုးပေါင်းစုံဖွဲ့စည်းထားတဲ့ဟာကိုဆိုတော့ကျွန်တော်တို့နဲ့လုတ်ရင်းနဲ့သူတို့ရှိရာဟို knowledge တွေကျွန်တော်ပို့ရလာတယ်ကျွန်တော်သင်ကျင်တဲ့ဟာတွေကျွန်တော်လေ့လာကျင်တဲ့ဟာတွေပို့ရလာတဲ့အတွက်ကြောင့်ကျွန်တော်ပို့ပြီးတော့စိတ်ဝင်စားလာတယ်အဲ့လို2004ပေါ့နော်အဲ့အရာတွေမှာတစ်ဆင့်ကျွန်တော်ဒီ Madinah Jumeirah မှာပဲကျွန်တော်လုပ်ခဲ့တာပေါ့နော်ဒီ၄နှစ်လောက်ကြာတယ်ပေါ့နော်၄နှစ်ကျော်လောက်ကြာခဲ့တယ်ကျွန်တော်အဲ့အရာတွေမှာဘယ်လိုပြောရမလဲဒီ final year တွေမှာတစ်ဆင့်ကျွန်တော် cooking သွားလေ့လာတယ် banquet လေ့လာတယ်ကျွန်တော်နောက်ဆုံးပေါ့ဒီ Chinese ဆိုဥစားဒီ final year ဆိုင်ထိကျွန်တော်သွားပြီးတော့လေ့လာခဲ့ပေါ့နော်ဒူဘိုင်းဒီ Atlantic Plan ပေါ့နော်ဒါကျွန်တော်နောက်ဆုံးလုပ်ခဲ့တဲ့နေရာအဲ့မှာကျွန်တော်သွားပြီးတော့2014ထိကျွန်တော်အဲ့ဒီတော့အမှလုပ်ခဲ့တာပါအာဒီအိုလံပစ်ကိုတော့ပြိုင်နေဟိုပထမဆုံးခေါက်ကားတော့ပေါ့နော်ကျွန်တော်ကအဲ့ဒီလုံကနေပြီးတော့ပေါ့နော်နေပြီးတော့ဒီဟေတန်မှာတော့ execution နဲ့လုပ်နေတဲ့အချိန်ဆရာတွေပဲပြောလို့ရတယ်ပေါ့နော်ဒီဟိုရှက်ပူတွေပါပေါ့နော် MCA ကတို့တို့ရဲ့ပြီးတော့ကျွန်တော်အဲ့ဒီအချိန်မှာတော့ဒီ Shangri-La မှာလုပ်နေတဲ့ဥစား execution ရှက်ကရှက်ပူရှန်ရှက်ပူရှန်ကလည်းကျွန်တော်လည်းဒူဘိုင်းမှာဒီ Atlantic မှာသူလုပ်ခဲ့ဘူးရဲ့ဟိုလောဘကိုင်းပဲလည်းဖြစ်တယ်ဆရာသမားလည်းဖြစ်တယ်အဲ့တော့တူကလည်းဗောနော်ဒီမြန်မာနိုင်ငံကိုတူကတော့အိုလံပစ်ပြိုင်ပွဲတွေတူကပြိုင်ခဲ့ဘူးတာဗောနော်ဒူဘိုင်းမှာဆိုရင်တော့အများကြီးပဲပြိုင်ခဲ့ဘူးတယ်ဒူဘိုင်းမှာပြိုင်ခဲ့တယ်လို့သူစူးစိတ်တွေလည်းအများကြီးရခဲ့ဘူးတယ်အဲ့တော့တူကအဓိကဗောကျွန်တော်တို့ဒီတူနဲ့ချက်ဝီဘာနဲ့ပေါင်းပြီးတော့ဒီမြန်မာနိုင်ငံကနေပြီးပထမဆုံးအနေနဲ့အိုလံပစ်ကိုတော့ပြိုင်ရမှာဗောသူတို့စားဖွဲ့စည်းတယ်သူတို့စားဖွဲ့စည်းတဲ့အချိန်ကြီးတယ်ကျွန်တော်မသိသေးဘူးဗောနော်ဒါပေမဲ့တော့ပြန်ဖို့ကျွန်တော်ဖိတ်ခေါ်တယ်တင်းမမအရောင်းနေနဲ့စိတ်ဝင်စားမှုရှိလားပြူလားဆိုချက်မကျွန်တော်ကလည်းဒါကဘလို့ပဲပြောပြောဟို chef တွေရဲ့ဘလို့ပြောမလဲအိမ်မက်လည်းဖြစ်တယ်ဒါကဒီကမ္ဘာအလယ်မှာဒီကိုရီနိုင်ငံကဘာလုတ်ပြနိုင်လဲဆိုတော့အခွင့်အရေးကြီးကိုရီနိုင်ငံက chef တွေရဲ့ talent တွေ ability တွေ knowledge တွေကိုကျွန်တော်ဘလို့ခြားပြရမယ်ဆိုတော့ဒါအခွင့်အခါကြုံလာတဲ့အချိန်မှာကျွန်တော်တို့ကဘယ်လိုပြောမလဲတန်ဖိုးမဖြစ်နိုင်တဲ့အရာတခုပေါ့နော်အဲ့တော့ကျွန်တော်ကတော့မငင်းဘူးအဲ့တော့တွားပြန်ဖြစ်တယ်တွားပြန်ပြန်ဆိုပြီးတော့ကျွန်တော်စားတဲ့အချိန်မှာလည်းကျွန်တော် training ကိုတော့အနည်းဆုံးတစ်နှစ်ကျော်တစ်နှစ်ခွဲလောက်ကျွန်တော်လုပ်ခဲ့ရတယ်စိတ်ကိုဒုံဒုံချပြီးတော့ကျွန်တော်ကတော့ဒါဟိုဒီပြန်ပွဲကိုပေါ့ရအောင်ဟောပြိုင်မယ်ဒါပေမဲ့ကျွန်တော်တို့ရဲ့ညွန်မှန်းချက်ကကျွန်တော်တို့ဟိုရွှေတသိရရမယ်ဆိုတော့ညွန်မှန်းချက်ကျွန်တော်တို့မရှိဘူးကျွန်တော်တို့သူတို့ရှိရတယ်ပြီးတော့ပြန်ပြီးတော့ဘာတွေလေးလာရမလဲကျွန်တော်တို့ဘာတွေလုံနိုင်နေဆိုတော့သူတို့ချပြရမလဲဆိုတော့အစင်းလောင်းနေပဲကျွန်တော်သတ်မှတ်ခဲ့တာပေါ့နော်ဒါပေမဲ့ကျွန်တော်တကယ်တော့ပြန်နေခါကျတော့ကျွန်တော်တို့ကသူတို့ထင်တာတက်ကိုပို့ပြီးတော့လုံပြနိုင်ခဲ့တယ်ပြီးတော့ကျွန်တော်တို့ရဲ့ဒီ table setting ဆိုတဲ့ဒါကဘယ်လိုပြောရမလဲကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံရဲ့ကျွန်တော်တို့ရဲ့ဒီပေါ့ local team ကိုကျွန်တော်ယူရတာအဲ့ပေါ့သူတို့ရဲ့ဒီမတော်ဆိုဘယ်လိုပြောရမလဲဟိုအင်းလေးလေးလေးတွေပါတယ်ဒီလိုကချင်ပြည်နယ်ဟိုဟာလေးပါအဲ့လိုမျိုးပေါ့နော်တော့ဒီ local မှာကျွန်တော်တို့ဒီမြန်မာနိုင်ငံမှာတွင်းမှာရှိတဲ့ခါမျိုးလေးတွေ team ကိုတော့ယူပြီးတော့တွားပြီးတော့ချပြတဲ့အခါကျတော့ဒီပဋိဌိန်တွေပါတယ်ပါတဲ့အခါကျတော့တို့ကစိတ်ဝင်စားမှုတွေရှိတယ်ကျွန်တော်တို့ဒီ table setting စပြီးတော့လုပ်လိုက်တဲ့အချိန်မှာဆိုရင်တို့ဘယ်လိုပြောရမလဲနိုင်ငံတကာ ATP ပေါ့ကျွန်တော်တို့ရဲ့ဒီ food တော့မတင်ရသေးဘူးဘယ်လိုနောက်ဆုံးဘယ်လိုသုံးလိုက်ရလဲဆိုတော့ဒီသူချမ်းမှာခတ်ထားလိုက်ရတယ်ကျွန်တော်တို့အဲထဲလို့အရန်ဝင်ရောက်ဟိုဘယ်နှပြပါကျွန်တော်တို့တော့ဟိုအနောက်ဆက်ဖြစ်ပေါ်မှာဆိုလို့ပေါ့နော်ဘာလို့ကျွန်တော်ကဟို food ပြင်တဲ့အခါမှာဒီဥစ္စာတော့အရန်ဒီတေးပြင်ထားရတာဆိုတော့ဟိုကြိုးတာပဲ့တာလို့ပါပြီးတော့ခုနပြောပြောခဲ့လို့ဒီ SP လောင်းသွားတဲ့အခါကျတော့ကျွန်တော်ကအထီးမခံဘူးပေါ့နော်အရန်ကြီးဟိုမဖြစ်ဘူးဆိုတော့အဲ့ဒီအချိန်မှာသူတော်တော်များများစိတ်ဝင်စားခြင်းကိုခံခဲ့ရတယ်ဆိုတော့ကျွန်တော်တို့ဒီစပြီးတော့ကျွန်တော်တို့ plan တဲ့အချိန်မှာဆိုလဲကျွန်တော်တို့ကအသ
တင်းမှာတော့6ယောက်ရှိရဲ6ယောက်ကမှာဒါလီဒါ1ယောက်ပဲကျွန်တော်အမော5ယောက်တိုးတဲ့တင်းမှာ5ယောက်မှာကျွန်တော်ကဘယ်သူကဘေးပိုင်းအောင်တာဝန်ယူဘယ်သူကဘေးဥစ္စာအောင်တာဝန်ယူအဲ့တော့ကျွန်တော်တို့စပြီးတော့ကျွန်တော်တို့ training စပေးတယ်ကျွန်တော်တို့ကတာဝန်ခွဲပြီးသားဖြစ်သွားတယ်ကျွန်တော်ကဘေးပိုင်းကိုကင်မယ်ကျန်တဲ့လူတွေကဘေးပိုင်းကင်မယ်ပေါ့နော်အဲ့လိုမျိုးခွဲပြီးသွားတဲ့အချိန်မှာကျွန်တော်တို့ကကိုလိုကမဲ့မိညိုကိုကကိုပြန်ဆွဲဒါမဲ့ဆွဲတယ်ကိုကပြန်ပြီးတော့ဒီကိုရဲ့တင်းဥစ္စာကိုကပတိန်ကိုပြရတယ်သူကမှတစင် decision ပြန်ချတယ်ဒါကဟိုသူ့ရဲ့ experience ပေါ်မှာကင်ပြီးတော့သူကဒါကကောင်းတယ်ဒါကမကောင်းဘူးအဲ့တော့ကျူအကုန်လုံးပေါ့နော်ဒီကျွန်တော်တို့ဒီ presentation တွေကျွန်တော်ဘာတွေမလုပ်ခင်မှာကျွန်တော်မီနျူအရင်ဆုံး finalize လုပ်ရတယ်မီနျူ finalize ပြီးသွားပြီဒါ approve ဖြစ်သွားပြီဆိုတော့မှ okay ငါတို့ဘယ်လို plating သွားမလဲဘယ်လို ingredient မျိုးငါတို့တုံးရမလဲဘယ်လို project မျိုးနဲ့ငါတို့စပြီးတော့လုပ်မလဲအဲပြီးတော့ technique ကိုဘယ်လို technique မျိုးနဲ့တုံးမလဲ cooking method တွေဘယ်လိုလုပ်မလဲအဲအဲ့လိုမျိုးတွေကျွန်တော်ကပြန်ပြီးတော့ထိုင်ပြီးတော့မှကျွန်တော် site plating လုပ်ကြရတယ် plating ကိုလုပ်ပြီးရဲ့အခါမှာကျွန်တော်တို့နောက်ကပြီးတော့စိတ်တိုင်းကြပြီးဆိုရင်တော့မှကျွန်တော်တို့ကဒီ WCS ပေါ့နော်ကျွန်တော်ဒီ World Chef Association ရဲ့ judge တွေတော်ဒီဟိုဒီ Olympic မှာ judge လုပ်ပူးတဲ့လူတွေရှိကိုကျွန်တော်တို့ကလမ်းပြီးတော့ email ပို့တယ်သူတို့ရှိက feedback တွေတောင်းတယ်သူတို့ဒီကြီးကဟိုပေါ့နော်ကျွန်တော်တို့ main board တွေမှာဘာတွေလိုအပ်ချက်ရှိတယ်တချို့ဟာတွေကြတော့ကျွန်တော်တို့ကဘာရှိတယ်ဆိုတော့အဲ့မှာတော့ပြိုင်နေအောင်မှာပို့ပြီးတတိထားရတာဆိုတော့ကျွန်တော်တို့က item တစ်ခုကိုကျွန်တော် repeat လုပ်လို့မရဘူး color တတိထားရတယ်ဥပမာ item တစ်ခုဆိုတော့ဥပမာကျွန်တော်ဒီပထမတစ်ခုမှာကျွန်တော်ကဆင်မုံသုံးတယ်ဆိုရင်နောက်နှင်းပွဲတွေတိုင်းမှာကျွန်တော်ဆင်မုံပါလို့မရတော့ဘူးအဲ့တော့ကျွန်တော်က product ကိုဒီထားတယ်ဆိုတော့အဲ့မှာအများကြီးပွားပါကျွန်တော်ကဒီ repeat လုပ်လို့မရဘူး color ဆိုလည်းဥမာဟိုအဝါဆိုအဝါလေးများနေတဲ့ဟာမျိုးကျွန်တော်လုပ်လို့မရဘူးအစိမ်းများနေဆိုတာအစိမ်းဟာနေအဲ့လိုမျိုးပေါ့နော် color ကိုလည်းကျွန်တော် repeat လုပ်လို့မရဘူးအဲ့လိုမျိုးပို့ပြီးတော့တတိထားပြီးပြန်ရတာဆိုတော့နည်းနည်းတော့ဟိုအခြားဒီပေါ့နော်ဒီ Asian မှာကျွန်တော်ပြန်နေတဲ့ပြန်မွေးနေတဲ့ size အရန်တက်ဖြစ်တယ်အရန်လည်းခက်ခဲတယ်တတော်ကြီးဟိုပေါ့နော်တော်တတိထားပြီးတော့မှသူတို့တန်ယူကြီးရရှိရ feedback တွေတခြားယူပြီးတော့မှသူတို့ပြောတဲ့လိုအပ်ချက်တွေပြင်ပေးပေးတယ်သူတို့အဲ့လိုမျိုးတော့ပြင်လို့ရတဲ့ဟာတွေတော့ကျွန်တော်လိုက်ပြင်တယ်ပေါ့နော်အချို့အရာတွေကြတော့ကျွန်တော်ဟိုရောက်မှပဲကျွန်တော် last minute ပြင်ရတဲ့ဟာတွေရရှိသွားတဲ့ဟာတွေမျိုးတွေရှိခဲ့တာပေါ့နော်ဟုတ်နောက်ဆုံးဒီစုကျင်ညာတဲ့အချိန်မှာဆိုတော့ပေါ့မြန်မာဟိုရွှေကြေးစေးရတယ်ဆိုတော့ဟာမျိုးကြားလိုက်ရတဲ့အချိန်မှာဘယ်လိုပဲတော်တော်ဟိုအတိုင်းမသိဝမ်းသာတယ်ပေါ့နော်ပြီးတော့လည်းဘယ်လိုစားအလုံးလေးဟိုအပျော်လဲပေါ့နော်ပျော်လဲပျော်လဲမျက်ရည်လဲကြားကြားပေါ့ဆိုတော့ဒါကတို့ညှုံမှန်းထားတဲ့အရာအထိမရောက်သေးဘူးပေါ့နော်တို့တွေကအနည်းဆုံး experience သွားယူမယ် knowledge sharing လုပ်မယ်တို့ရှိရတို့ရဲ့ culture ကိုကျွန်တော်ကြည့်မယ်တို့နောက်တစ်ခေါက်ပြန်ဖို့အတွက်ကျွန်တော်ကြိုတင်ပြင်ဆင်ဖို့ဆိုတော့ညှော်လင်းချက်နဲ့သွားခဲ့တဲ့အချိန်မှာဒါပထမဆုံးတွေ့ကြုံမှာကျွန်တော်ရွှေစေးရခဲ့တယ်ဆိုတော့တော်တော်ကြီးတော့ပြောပြမယ်ပျော်ခဲ့ရတာပေါ့နော်ဟုတ် Grace Coping Media ကိုကြီးရှုနေကြတဲ့ data တွေအားလုံးနဲ့စိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းနဲ့ပြည့်စုံပါစေကျွန်တော်တို့ကျွန်တော် interview ကိုကြည့်ပြီးတော့ကျွန်တော်ပေးလိုက်တဲ့ message တွေကိုလည်းရမယ်လို့ကျွန်တော်ညွှန်လင်းပါတယ်ကျွန်တော်တို့ဘက်ကတော့တက်နိုင်ဆုံးကိုဘာကိုကိုပေးလို့ရမယ်ကိုဘာကို sharing လုပ်လို့ရမယ်ဆိုတဲ့ဟာတွေရတယ်ဒီလိုမီဒီယာမျိုးတွေရှိမှကျွန်တော်တို့ကလည်းပေးလို့ရတာပေါ့နော်အခုလိုကျွန်တော်တို့ဘုရကလာပြီးတော့ interview ပေးရဲ့ Grace Coping Media ကကိုမလေးကိုလည်းကျေးဇူးများအကြီးကြီးပါတယ်လို့ပြောချင်ပါတယ်ခင်ဗျာ